ကဲရွှေရံကိုပြိဿများနဲ့ခွန်ရသားသမီးအပေါင်းမင်္ဂလာပါကျွန်တော်ကတော့အဘဒေါက်တာမင်းနေငါရဲ့တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းပါအခုကမှကျွန်တော်အဘမင်းနေငါနဲ့ကိုတွေ့ကိုကြုံရေရာလေးတစ်ခုဖောက်စေချလမ်းညွန်ချင်ပါတယ်အဲ့တော့အဘမင်းနေငါနဲ့ကျွန်တော်တို့မှော်ပြီးမယန်းတလင်းယူတော်မင်္ဂလာချမ်းပါအဘနဲ့အတူတန်ဒီအမြဲနေတပည့်တူအဖြစ်နဲ့ချိန်ကာလတခုကျွန်တော်တို့နေခဲ့စဉ်ကအဘကျွန်တော်တို့မျက်စီရှိမှာဧည့်သည်တယောက်ကိုပေးလိုက်တဲ့ထူးထူးခြားခြားအောင်မြင်သွားတဲ့ရေရာတခုပါเนาะအဲ့ဒီရေရာလေးဟာယခုခေတ်ကာလလေးနဲ့လဲကိုက်ညီမယ်ထင်ပါတယ်မျှော်လင့်ပါတယ်အဲ့တော့အဲ့ဒီရေရာဘာလေးလဲဆိုတော့တနေ့ကျွန်တော်တို့အဘမင်းတင်ခါနဲ့နေတော့သူ့ဇာတာဆိုတဲ့တဲလေးရှိတယ်တဲလေးဒီမော်ပြီးမယန်းတလင်းခြံထဲမှာဒီခြံကြီးကရောက်ဖူးတဲ့လူဟာထောင်တောင်းမကပါရောက်ဖူးတဲ့လူတွေသိပါတယ်အဲ့တော့သူဇာတာဆိုတဲ့တတ်တက်လို့ထမင်းဆိုင်ထမင်းဆိုင်နာမည်ကိုအဘကသူဇာတာလို့အဘမင်းတင်ခါနာမည်ပေးထားတယ်အဲ့တော့တတ်တက်လို့တချို့တွေကစားတယ်အဋ္ဌိဒံပရိစိတ်တယ်ဆိုရင်ဒီထမင်းဆိုင်မှာဇီးနှုံးတတ်တာစွာနဲ့ကုသိုလ်ဖြစ်အဘရောင်းပေးတဲ့ထမင်းဆိုင်ပရဟိတထမင်းဆိုင်ပေါ့ဗျာအဲ့တော့ဇီးနှုံးတတ်နဲ့ကောင်းကောင်းစားလို့ရတဲ့သူစားစရာထမင်းဆိုင်လေးတရက်ကြတော့ည2နာရီ3နာရီဝင်းကျင်လောက်မှာဆောင်းတင်းဘက်ကြီးအေးနေတယ်အဲ့ဒီထမင်းဆိုင်တဲလေးမှာကျွန်တော်ရဲ့တခြားတစ်ဘက်နှစ်ယောက်ရဲ့ပေါ့နော်စုစုပေါင်း3 4ယောက်လောက်အဘနဲ့အတူကျွန်တော်တို့ရှိနေကြတယ်ရှိနေကြတဲ့အခါကျတော့အဘချမ်းတယ်ကွာတဲ့မီးလေးဖို့ကွာတဲ့ဆိုမီးလုံးလကလေးတွေခြေကလေးတွေလက်ကလေးတွေဝတ်ပြီးမီးလုံလုံတဲ့အခါမှာအဲပြီးတော့ဘယ်စားဟုတ်သွားရှာပေါ့အဘညဆိုရင်ဘယ်ကျန်းကိုသွားရှာလိုက်ဘယ်စားကိုသွားယူလိုက်သူကြည်တယ်ဖတ်တယ်မျက်မှန်လေးတက်တယ်ဟာလာပြင်မြင်းတားတယ်ပြီးသွားရင်ဘယ်ဟာဘယ်ဟာဆိုသူအဲ့လိုစာမရေးခင်လှုပ်တဲ့အလုပ်တွေပေါ့နော်အတခုဆိုရင်ဒါဘယ်ကျန်းထဲမှာပါနိုင်တယ်ရှိနိုင်တယ်ဆိုအဲ့လိုစာရေးဖို့ကိစ္စနဲ့စာပေနဲ့ပတ်သက်တဲ့အလုပ်တွေကိုအဘညရဆိုလှုပ်လေးရှိတယ်ပေါ့အဲ့တော့အဲ့ဒီနေ့ညမှာကျွန်တော်တို့အဘမင်းတင်ကနေတူတပည့်2ယောက်3ယောက်ရှိနေတဲ့အချိန်မှာနေ့နေကြပြီးမှောင်ပိတ်ပြီးရောဝေလီဝင်လဲမှာကားဖြူအောင်တစည်းလေးယောက်လာကားဖြူအောင်တစည်းလေးယောက်လာအမတန်ကြည့်လို့လဲပေါ့နော်ထဲထဲဝါဝါရှိတဲ့အမျိုးသမီးနဲ့အမျိုးသားတူကားပေါ်ဆင်လာတယ်နေ့နေ့ပိတ်ပြီးမှောင်မဲနေတဲ့အခါကျသူတို့လည်းဘယ်ဝင်လို့ဘယ်သွားမှမသိဘူးအဲ့တော့ကျွန်တော်တို့ကလှမ်းမြင်နေရတယ်အဘနဲ့အတူအဘဟိုမှာဧည့်သည်နှစ်ယောက်ဘာကိစ္စလဲဘယ်ရလဲထုံးစံတိုင်းသွားမေးပေါ့အဲ့တော့ကျွန်တော်တို့သွားမေးတယ်ပေါ့အမဘယ်ယူလာတာလဲဆရာကြီးနဲ့တွေ့ချင်းလို့တဲ့ဟိုရေရာလှုပ်ချင်းလို့တဲ့အဲ့ဒါအမမနှက်မလာတာအမဒီချိန်ကြီးတကယ်မလာရဘူးဆိုတော့မတည်ဘူးတဲ့ကျမတို့လည်းအရန်အရေးကြီးနေလို့အခုချက်ချင်းပဲပေါ့နော်ထွက်လာခဲ့လိုက်တယ်ပေါ့အဲ့တော့ကဲအမအဲ့ဒါဆိုခဏစောင့်နေဆိုပြီးကျွန်တော်အဘကိုသွားပြန်ပြောပါအဘဒီလိုဒီကြောင်းပဲဆိုအဘတစ်ချက်စဉ်းစားတယ်ပြီးတော့ဆက်လေကလေးမင်းကြီးပြီးခေါ်လိုက်သွားတယ်သူတို့နှစ်ယောက်တဲ့ပုံစံတရားဘယ်လိုလဲခက်တန်တန်ပါပဲတဲ့လူတွေကတန်တန်ပဲမြန်ခန့်ခန့်ညံ့ညားတယ်ဆိုခေါ်လိုက်ပါတဲ့ဆိုတာနဲ့ဘာကိစ္စသမီးဖြစ်လဲဆိုတော့လင်မယားနှစ်ယောက်ဘာကိစ္စဖြစ်လဲဘာဒုက္ခလဲဆိုတော့ဒီအမျိုးသမီးကစပြောတယ်ဆရာကြီးတဲ့မျက်နှာငယ်လေးနဲ့ကျမတို့ဒုက္ခတော်တော်ရောက်နေတာတဲ့ကျမတို့ပိုင်နေတိုက်ခန်းနေလဲကုန်ပြီတဲ့လုပ်ငန်းတွေမအောင်မြင်လို့အဲ့လုပ်ငန်းတွေမှာတိုက်ခန်းလေးရောင်းပြီးတော့ထည့်လိုက်ကုန်သွားလိုက်ဟုတ်လားကျမမှာရှိတဲ့ရွှေလေးတွေရောင်းပြီးတော့အဲ့လုပ်ငန်းတွေထည့်လိုက်ဟိုလုပ်ငန်းနဲ့ပြစ်ထည့်လိုက်တခုပြီးဒီဟာလေးမအောင်မြင်ဟိုဟာလေးမလှည့်အောင်မြင်မလားဆိုပြီးတော့ထည့်လိုက်နေရအလိန်ခါတာအခုခံရတာတွေနဲ့ဟုတ်လားအမျိုးမျိုးကြက်တဲ့ပိတ်ဆိုပြီးတော့ကုန်ပြီတဲ့ရှိသမျှရေလေအခုအိမ်ကျမတို့လက်ရှိနေတဲ့ဟာအခန်းတစ်ခန်းတိုက်ခန်းတစ်ခန်းရှိမယ်အခုစီးတဲ့ကားတစ်စီးရှိမယ်ဒီစီးတဲ့ကားတော့မနှက်ဖန်တပတ်ခါမကြခင်ပေါင်ရမယ်တဲ့ဒီတိုင်းဆိုငွေကတော်တော်ကြီးကိုကြက်နေတယ်ပေါ့အဲ့တော့ဘာလုပ်လို့ဘာခံရမှန်းလဲမသိတော့ဘူးအဲ့တော့အချိန်ပေးပြီးယူပြီးတော့စူးစားလေပို့ဆိုးလာလေဟလာအနီးမျိုးမျိုးစဉ်းစားကြံစားလေပို့ဆိုးလာလေ
အဆင်ပြေမလားဆိုပြီးတော့ပတ်စံလေးဟလာလှဲ့လိုက်ဆွဲလိုက်ရင်းနှီးလိုက်လှုပ်လိုက်အတိုးတက်လိုက်အဆင်မပြေလိုက်ကြက်တဲလိုက်ဒီလိုမျိုးတွေပဲဖြစ်နေတယ်ဘလို့မှလည်းဆက်ပြီးဘာလို့မှမသိဘူးဆရာကြီးအဲ့တော့ဒါဘလို့လှုပ်ရင်ကောင်းမလဲဘာလို့လို့ရလဲဆိုတော့အဘရတယ်တဲ့တမီးစိတ်မပူနဲ့အဲ့လောက်ကြီးစိတ်မပူနဲ့အဘပြောတဲ့အတိုင်းလေးလှုပ်လိုက်ပါနင်အဆင်ပြေသွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့အုံးသီးတစ်လုံးယူခိုင်းတယ်အုံးသီးဟာအုံးအစိမ်းမဟုတ်အခွန်ချွတ်ပြီးသားအုံးသီးတစ်လုံးအခွန်ချွတ်လိုက်ပြောင်းတယ်အောင်အခွန်ချွတ်လိုက်ပြောင်းသွားအောင်အမွှေးလေးတွေပါလေအမြင်လေးတွေကန့်နေဓားလေးနဲ့ချောအောင်တတ်လိုက်ပြောင်းသွားပြီပြောင်းသွားပြီဆိုရင်အဘထုံးလေးနည်းနည်းတောင်းတယ်အဲထုံးလေးနဲ့အုံလို့ရေးလိုက်တယ်နော်အုံနော်အုံဆိုတာကျွန်တော်တို့မြန်မာလိုအုံပေါ့နော်ဟုတ်လားအခရာဦးတချောင်းရဲ့မတ်တာအုံအုံလို့ထုံးကလေးနဲ့ရေးတယ်။ဘာနဲ့လဲဆိုလက်ညှိုးနဲ့လားလက်မနဲ့လားမဟုတ်ဘူးလက်ကလေးနဲ့အဘရေးတယ်။ရေးပြီးတော့ဘာလုပ်လဲဆိုတော့လက်မလေးနဲ့ဒီလိုလေးအဲ့အုံလေးကိုထုံးနဲ့ပဲအဝိုင်းဝိုင်းလိုက်တယ်။အဲ့တော့အခွန်ချွပီးသားအုံဒီမှာထုံးနဲ့အုံလို့ရေးတယ်လက်ကလေးလေးနဲ့ပြီးတော့အဲ့အုံလေးကိုအဝိုင်းလေးဝိုင်းလိုက်တယ်လက်မလေးနဲ့ပြီးတော့ဖျောင်းတဲ့အတိုင်ကြီးယူလာခဲ့တယ်ဆိုဖျောင်းတဲ့အတိုင်ကြီးကိုအဲ့အုံဒီရဲ့မျက်လုံးပေါက်နော်အုံဒီမျက်လုံးကကျွန်တော်အပေါက်ကလေးဖူခနောက်လို့သုံးပေါက်အပေါက်ကလေးပါတယ်နော်မျက်စံလေးပေါ့အဲ့ဒီမျက်စံလေးပေါ်မှာဖျောင်းတဲ့အတိုင်ကြီးကိုတင်တယ်တင်ပြီးတော့ဖျားမီးထွန်းဖို့ပေါ့နော်အဲ့တော့အမဘာအဲ့တော့အုံဒီကိုငိန်ဥစားပေါ့နော်ခွက်ကလေးနဲ့အောက်ကခံထွန်းတဲ့တမိခွက်ကရေရာမဟုတ်ဘူးတဲ့အုံဒီကလိမ့်နေဟလာဖျောင်းတဲ့နေလဲပြီးတော့ပြူကုန်မှဆိုးလို့ရေရာထဲမှာခွက်မပါဘူးအုံဒီမလိမ့်အောင်ညိမ့်အောင်လေဟုတ်ကဲ့ပါလေဆိုအဲ့အုံသီးလေးကိုပေးလိုက်တယ်ခဏခဏထွန်းဟာတဲ့အဲတတိုင်းကုန်သွားပြီလာဆိုလို့ရှိရင်ညမနဲ့ထွန်းဟာတဲ့ဖြစ်နိုင်များထွန်းနိုင်လေပူကောင်းလေမမြန်စွမ်းလေပဲတဲ့အဲ့တော့ငါရဲ့အလုပ်ကိစ္စတွေဟလာငါရဲ့အဆင်မပြေမှုတွေငွေရေးကြီးတွေစသဖြင့်ဒီရေးတွေဟာဒီဖះမှာအိမ်ရဲ့ဗုဒ္ဓမြတ်စွာဘုရားမှာဒီလိုထွန်းကြည့်ပူဇော်ခြင်းဖြင့်ဟလာဒီအလုတ်အကန်ရဲ့အကြက်တဲကနေလွတ်မြောက်ပါစေဟဲ့လားအလုတ်ကန်နေရရှိခံစားမယ်ဝင်ငွေတွေအကျိုးအမြတ်တွေဟဲ့လားပြန်လဲခံစားရပါစေဆိုပြီးတော့ထွန်းနဲ့ဆိုပြီးတော့ထွန်းခိုင်းနေအဲ့အုံးသီးလေးပိုက်ပြီးလင်မြန်းနဲ့ပြန်သွားကြတယ်ပေါ့ဗျာကဲပြန်တော့တယ်အဲ့ဒါဆိုကိစ္စလည်းပြီးပြီပြန်သွားကြတယ်အဲ့လိုပဲတိတ်မကြအောင်နှစ်ပတ်လောက်ကြာတယ်ပြန်ရောက်လာတယ်ခြံအောင်စားတော့စရာတွေနဲ့နောက်ပြီးအဘောက်အထက်ထဲမှာကရော့ဘူအတွက်ဆိုပတ်စံအိတ်ကလေးနဲ့စာရေးလေးတိတ်လည်းပါတယ်လာကရော့တယ်ရှာကြီးတဲ့အေးသမီးငါမှတ်မိရဲ့နင့်အစောကြီးလားနင့်ငါအုံးသီးပေးလိုက်တာတဲ့အဖာဟုတ်တယ်ပါတဲ့လင်မင်းနဲ့အောင်လုံးကြည့်လိုက်တော့ပျော်ပြီးတော့ဝင်းပါတော့ဟုတ်တယ်ပါတဲ့သမီးတို့ဝမ်းသာလွန်းလို့မျက်ရည်တော်ဝဲမိတယ်တဲ့အောင်မြင်သွားပြီတဲ့အခုသမီးတို့အလုပ်တွေလည်းအဆင်ပြေသွားပြီတဲ့ငွေကြီးတွေလည်းရတဲ့ဟာတွေပြန်ရပြီတဲ့နောက်လိန်နာတွေလည်းသမီးတို့ဖမ်းမိတယ်တဲ့နောက်တချို့ကသလိုရှင်ကိုယ်တိုင်တချို့ကဟာလာဘယ်သူနဲ့ဘယ်သူနဲ့လို့ဆက်ဆက်ပြီးတော့သမီးတို့ရပိုင်ခွင့်တွေရတဲ့နာတွေပြန်ပေးတာမျိုးတွေလည်းရှိတယ်တဲ့ခြုံလိုက်ရင်တော့အဘရဲ့တဲ့ဟိုရင်းနှီးမြှုပ်နှံခဲ့တဲ့ဟာတွေလည်းပြန်ပေါ်ခဲ့တယ်လို့ပေါ့ရတဲ့ရိုက်တဲ့ဟာတွေလည်းပြန်ရတယ်အခုလုပ်ငန်းစဉ်လည်းအရင်လိုမျိုးမဟုတ်ဘူးပေါ့လုပ်ငန်းပြန်ပြီးတော့လဲပတ်နိုင်ပြီးလုပ်ငန်းနဲ့ပတ်သက်တဲ့ဟလာအဆောင်အလျှောက်တွေအခွင့်အလမ်းကောင်းတွေကုညီမဲ့သူလူကောင်းတွေလည်းရပြီဗျကြီးတဲ့ဆိုပြီးသူပျော်ပြီးတော့အဘကိုကတော့တယ်အဲ့တော့အဲ့လိုကတော့တဲ့အချိန်မှာအဘကလည်းထုံးစံတိုင်းပေါ့ဟလာအမျိုးကောင်းသားအမျိုးကောင်းသမီးဖြစ်ခြင်းဘာညာဆိုပြီးအဘကဆူတောင်းပြလိုက်တယ်ပေါ့လင်မြန်းနဲ့ကဲသမီးနောင်လဲအကြောင်းကိစ္စရှင်လာခဲ့ကြပေါ့ဟလာအချိန်မီးဝင်လို့ထွက်လို့ရပါတယ်ပေါ့အဘကပြောတော့ဟုတ်ကဲ့ပါအဘဆိုသူတို့ပြန်သွားကြတယ်ပေါ့ကားလေးနဲ့အဲ့တော့အဘကကျွန်တော်တို့အဘလို့တော်တော်ကောင်းတယ်လို့ဆိုတော့ဟာကောင်းတာပေါ့ခွာတဲ့အခုလို့တဲ့အလုံးနဲ့ပတ်သက်ပြီးတော့အလိန်ခံရတာတွေအကြက်ရိုက်နေတာတွေပိတ်ဆို့နေတာတွေအလုံးမှာထွားမဲ့အကျိုးမြတ်တွေမထွက်တာအလုံးနဲ့ပတ်သက်ပြီးတော့ဟာလာရရှိလာမဲ့အခွင့်အလမ်းတွေကမရရှိတာဒီလိုကိစ္စမျိုးတွေကြုံရင်ဒါမျိုးလို့ခွာတဲ့ဒီလိုပဲကျွန်တော်လဲကျွန်တော်နဲ့ပတ်သက်တဲ့ယဉ်ကြီးတဲ့ဟာလာပရိသတ်တွေအလားမိတ်ဆွေတွေကိုဒီကိစ္စတွေဒီလိုပေါ်လာရင်ဒီလိုလှုပ်ခိုင်းကြည့်တယ်လမ်းညွန်ကြည့်တယ်အဆင်ပြေတာအများဆုံးတွေ့ရတယ်အဲ့တော့အခုလဲရွှေရံကုန်ပရိသတ်ခုနှစ်သားသမီးအပေါင်းကိုအဖမင်းစဉ်ကကိုတွေ့ဖြစ်ဖြစ်ခဲ့တဲ့ကြုံခဲ့တဲ့
ီရေရနီးလေးကံပြီးတာနီးလေးတခုလမ်းညွှန်လိုက်တာပါအဲ့တော့အကြောင်းတိုက်ဆိုင်လို့အကြောင်းရှိလို့ရှင်ဒီလိုမျိုးလေးတေချာအဓိဋ္ဌာန်ပြီးတော့ဆူတောင်းပြီးတော့လှုပ်ပါဒါဆိုရင်ပြည်လဲပါလိမ့်မယ်သို့မဟုတ်တနည်းတစ်ပုံအားဖြင့်အထောက်ပံ့အကျိုးတူပေးပါလိမ့်မယ်အဲ့တော့ခုနသားသမီးအားလုံးဒီရေရကံပြီးတာလေးကိုလက်ဆောင်ပေးလိုက်ခြင်းဖြစ်ပါတယ်မင်္ဂလာပါ